ဒီနေ့ကဘာတွေသွားပါလဲဆိုလို့ရှင် HSK ဟာယူပြောင်းတင်ကြောင်းချင် level 2ပေါ့နော် HSK 2ရဲ့မှာဘာတွေသွားမလဲဆိုလို့ရှိရင်အဲဒီနေ့က level 2ရဲ့မှာကျွန်တော်တို့ဟာလာ2 shift ဆိုတဲ့ node ဒီနောက်တစ်ခုဘာလဲ DIC ဆိုတဲ့လေ့ကျင့်ခန်းနေနော်ပြီးရင်သူ့ရဲ့ရင်းရုံအဲ refa ရောက်တဲ့ anu grammar point တွေရင်းရုံဆိုတဲ့ application တွေပေါ့နော်ဒီသင်ခန်းစာမှာတင်ထားပြီးသား pocket တွေဘယ်လိုမျိုးသုံးချမလဲပေါ့ packet တွေပေါ့နော်ဒါမျိုးလေးတွေပတ်သက်ပြီးတော့ဒီနေ့ဒါဆိုလို့ရှိရင်ဒီဟာ refa ရောက်တဲ့ဆိုတဲ့ grammar point တွေဟာခုနကပြောတဲ့ TIC ဆိုတဲ့လေ့ကျင့်ခန်းတွေတော့အကျူရှိဆိုတဲ့ note တွေကိုမပါခင်ပါမနေ့ကသင်တဲ့သင်ခန်းစာလေးကိုပြန်တွေးတဲ့အနေနဲ့အဲကျွန်တော်တို့အရှိကဝမ်မတ်လေးကိုအင်သွားကြမယ်နော်ဝမ်မတ်ဆိုတာ version ဆိုတာဝမ်မတ်ဆိုတာပြန်တွေးတာပေါ့လေစာတွေးတာနော်အဲစာတွေးပြန်တွေးကြည့်အောင်မနေ့ကသင်တာလေးနဲ့ပတ်သက်ပြီးတော့အဲ့တော့ TE ကဘာလဲဆိုလို့ရှိရင်ဟာလာ TE က K ရှာမြန်တဲ့ခြေရီရွှန်ကျဲတွင်းတဲ့ထူဖြန့်ကေရှာမြန်တဲ့ခြေရီဆိုတော့အောက်မှာဒီမှာဘောဂဗီလာလေးတွေပေးထားတယ်လို့ပြောတာဖြစ်တယ်အဲ့ဘက်ကဗီဒီယိုဒီနေတဲ့သူနဲ့ဟာလာတွေ့ရင်တည်းထူဖြန့်ဆိုတော့မှန်ကန်တဲ့ဒီဇက်ကဒီဓာတ်ပုံနဲ့တွဲပြီးတော့လောက်ပြပါလို့ပြောချင်တယ်နော်တွဲပြပါပေါ့မှန်ကန်တဲ့ဒီတော့မဟုတ်လို့ရှိရင်သင်ပြောတဲ့ဓာတ်ပုံနဲ့တွဲခိုင်းတာအာတီကဘာပေးထားတယ်လဲရှေ့ရအာရှန်ရရှန်ရဆိုတာဘာနဲ့တွဲမလဲအာရှေ့ရကဟိုအီအာစီနဲ့ပြောမယ်ဆင်းရောကစီနဲ့နော်။အော်တီအော့ကဘာပြထားလဲ။ဘယ်ကဝမ်ရှမ်။မန်ရှမ်။အဟမ်။ဝမ်ရှမ်နော်။ဝမ်ရှမ်။ဝမ်ရှမ်ဆိုဘာနဲ့တွဲမလဲ ?F ။ F နဲ့တွဲမယ်။တီဆန်ကဘာလဲ ?E ရဲ့ကအော်ဇ်။အော်ဇ်ကအော်ဇ်ဆို E ။ဟမ်။တီစကဘာလဲ?ညံဝဒီအာတန်ဝါကတယ်လီဖုန်းဆိုတော့ဒီနော်တိဝကပါလေခန့်ရှူအေးခန့်ရှူအေးဟုတ်တယ်တိလျောကုံကြော B ကုံကြော B ကုံကြောကဘော B နော် job တော့မဟုတ်ရအလုံးလုံး B နောက်ခုလုံးတော့ ਨੇ နောင်းလဲတော့ ਨੇ ပက်လဲတော့ရမယ်နော်အာနောက်တစ်ခုဒီမှာကြည့်ရအောင်နော်နောက်တစ်ခုခန့်ရှားမြတ်တဲ့သူပြန်တိအောင်နော်ခန့်ရှားမြတ်တဲ့သူပြန်အာမပေးထားတဲ့ပုံတွေကိုကြည့်ပါတဲ့ကေကြီးရှဲမင်းစသားဖိတ်ဟောရှိတဲ့တုံကြောနော်အကေကျက်ရှဲမင်းစနော်ကေကျက်ရှဲမင်းစဆိုတော့ဘာတွေပေးထားလဲဆိုရင်နောင်းနေပေးထားတယ်လို့ပြောချင်တာအောက်မှာပုံနေရဲ့ဘေးမှာဘာလဲဆိုရင်နောင်းနေပေးထားပြီးသားမမတို့ရီးရှဲတို့ဖုံးယူတရားမှတို့ဒါတွေကနောင်းနေဟာလာတားဖိတ်ဆိုရှင်တွဲပေးပါတဲ့နော်ဟောရှိတဲ့တုံစဆိုတော့သူတို့နဲ့ live ဖက်မဲ့ bab တွေနဲ့တွဲပေးခိုင်းတာဆိုတော့ bab တွေဖြည့်ခိုင်းတာပုံကိုကြည့်မယ်ဘာပဲဖြည့်ရမလဲဆိုတော့ကနော်ဘာပဲဖြည့်ရမလဲဆိုတော့ဒီမှာလူပေးထားတဲ့ဒီနောင်းနေတဲ့ live ဖန်မင်ဘက်ကိုဖြည့်ဆိုင်နေတာမျိုးရှိတယ်။ဒီ form 1ကိုကြည့်ပြီးတော့မှဘာဖြည့်မလဲ။ဘာဖြည့်မလဲ။အဟမ်းကျော့ဖန်မမတွေလိုက်လို့လား။ကျော့ဖန်မမတွေလိုက်တယ်လား။မလိုက်ဘူးနော်။အဲ့ဒါဆိုဘာဖြည့်မလဲ။သင်ခဲ့ပြီးသားပုံကတ်တွေတွေ။ကျော့မမ။ဟမ်။ဘာမှခွင့်ကြပါဟုတ်ကဲ့ကျော်မမမိမိရဖန်ပြီးလို့မရဘူးလေမိမိကိုဖန်ပြီးလို့မရဘူးဘာလို့လဲမိမိကတင်ခဲ့တဲ့ဘောကတ်ကြီးရဲ့မှာလေဘာတွေပါလဲလာရှိမိမိကပြောခဲ့ပါတယ်ပန်းမမမိမိကိုဘာလို့ပြန်လဲကူတာအာကူတာလေနော်ပန်းမမကူညီပြီးနောက်တစ်ခုဘာလို့ဒီမှာတော့မလို့မြင်ရလားမြင်ရတယ်စာမလုံးလို့မသိရရင်နော်တမ်းမမဟာမိမိကိုကူညီမယ်နောက်တစ်ခုဒုတိယဒီပေါ့နော်ဒုတိယပုံကဘာလုပ်မလဲဘာဖြစ်မလဲနောက်ကအီရှန်ဆိုပြီးပြထားတယ်အရှိကဘာဖြစ်မလဲဝင့်အာဝင်းရှမ်းဆရာဝန်ကိုမေးပါပြောလို့ရတယ်နော်ဝင်းရှမ်းဆရာဝန်မေးလို့ရတယ်အဲ့ဒါကအဲရှောက်ဘေးကျဲရှောက်ဖုံယုံငွေချင်းကိုမိတ်ဆက်ပေးတာသူကတော့ဘသူပါဆိုပြီးတော့ဒီမှာပြောပေးနေပြပါနော်ဟောနောက်တစ်ခုတာတန်ဟွာဘေးတာတန်ဟွာအဟမ်းကျဲတန်ဟွာတာတန်ဟွာတော့ခေနော်
တာတန်ဝတယ်လီဖုန်းဆက်တယ်လို့ပြောချင်လည်းရတယ်ကျဲတန်ဝတယ်လီဖုန်းကန်တယ်လို့ပြောချင်လည်းရတယ်နောက်ခုလုံးရတယ်ဖြေရတော့เนาะစိုက်တာကိုဖြေဟောဒါဆိုလို့ရှိရင်ကျွန်တော်တို့ကျူရှိဆွေနှုတ်တွေကိုတွားကြည့်အောင်เนาะဟောနောက်နံပါတ်1ကဘာလဲဆိုလို့ရှိရင်ရှစ်တဲ့ကျွိခြံတယောက်ထောရှစ်တဲ့ဟောเนาะအရှစ်တဲ့ကျွိဆိုရှစ်什么什么တဲ့ဆိုဒီပုံစံဝကြလေးတွေပေါ့เนาะအဲ့ခြံတယောက်ဆိုတာဘာလို့လဲဆိုပို့ပြီးတော့ထူးခြားလေးနဲ့တောင်းလို့ပြတာအာ thor shit ဆိုတာဒီအဲဒီလှုပ်ဆောင်ရဲ့နဲ့ကိစ္စတွေအပေါ်မှာအာပို့ပြီးတော့မှထူးခြားအာပြီးတော့မှတိတာမြင်တာလောက်လို့လုပ်ပြတာလို့ပြောတာခြံတယောက်ဆိုတာဟုတ်နော်ကြာရည်ချင်းကျတော့တဲ့ shit ချင်းဆိုတော့ကိုတိပိတာကိစ္စတစ်ခုကတဲ့ fasting တဲ့ချင်းခွန်ရှာဖြစ်သွားတဲ့အချင်းဒီတစ်ခုအောက်မှာခေယုံဆိုတာအသုံးပြုပါတယ်တဲ့ shit သဲဆိုရဲ့ဒီ pattern ကိုအသုံးပြုရဲပေါ့နော်အာခြံတယောက်သုံးသောဖာစိန်ကျဲဆိုတော့ဘာလဲဆိုတော့ခြံတယောက်ဆိုတော့ပို့ပြီးတော့မှတိတာမြင်တာလာစီတယ်ဘယ်သူ့ကိုလဲဆိုလို့ရှိရင်သုံးသောဖာအာသုံးကြော့တဲ့ဖာချူးကျဲဆိုတော့ဒီကိစ္စကိုဆောင်ရွက်တဲ့သူကိုပို့ပြီးတော့မှတိတာမြင်တာလာစီတယ်ပို့ပြီးတော့မှထူးခြားလေးနဲ့ပြီးတော့ပေါ်လွင်လာအောင်လုပ်ပြီးတယ်ဒါကိုပြောတာလေလူအိဇဘယ်အဖြစ်နဲ့ကြည့်ရအောင်နော်အဲ့တော့ဒီမှာကျဲဘန်ရှူးရှစ်ဝါမိုင်းတဲ့ကျဲဘန်ရှူးဒီစားကရှစ်ဖြစ်တယ်ဝေါ်မိုင်တဲ့ဆိုတော့ကျွန်တော်ဝယ်တာဖြစ်တယ်တဲ့ဒါဆိုလို့ရှိရင် तू ပြောတဲ့ pattern လေးကကြည့်ရအောင်ရှစ်什么什么的နော်ဒါ तू ပြောတဲ့ pattern လေးအဲ့တော့什么什么的ဆိုတဲ့ဂျာရဲရမှာပါထလိုက်တာလဲဆိုလို့ရှိရင်ဝေါ်မိုင်ဆိုကျွန်တော်ဝယ်တာနော်အဲဂျပန်ရှူးရှစ်ရှေးမိုင်တဲ့ဘယ်သူဝယ်တာလဲဝေါ်မိုင်တဲ့ရမယ်နော်အဲ့တော့ဘယ်သူဝယ်တာလဲဆိုတာကိုပို့ပြီးတော့ထူးခြားလေးနဲ့တော့ရှစ်နဲ့တဲနဲ့ဂျာရဲမှာဝေါ်မိုင်တဲ့ကျွန်တော်ဝယ်တာပါဆိုပြီးထည့်လိုက်တာနားလည်မယ်နော်နောက်ခု晚飯是媽媽做的ညစာကမိမိချက်တာပါလို့ပြောတာဒါအဲ့တော့မိမိချက်တာကိုသိတာအောင်လို့媽媽ဟလာ媽媽做晚飯လို့ပြောလဲပြီးသွားတာပဲဟလာအတူတူပဲနော်ဟိုဝေါ်မိုင်းတဲ့ဘန်ရှူးကျွန်တော်ဒီစာအုပ်ကိုဝယ်တယ်ဒီလိုပြောချင်လည်းရတာပဲဒါပေမဲ့တဲ့ဘန်ရှူးရှစ်ဝေါ်မိုင်းတဲ့ဒီစာအုပ်ကကျွန်တော်ဝယ်ထားတာဆိုတော့ကျွန်တော်ဝယ်ထားတယ်ကျွန်တော်ဝယ်တယ်ဆိုတော့ပို့ပြီးတော့မှထူးခြားလေးနဲ့စီကြည့်လို့ဒီပတ်တန်နဲ့သူကရေးရရမယ်နော်晚飯是媽媽做的。ညစာကမိမိချက်တာဖြစ်တယ်လို့ပြောထားတာ。မိမိချက်တယ်မိမိဖန်တီးတယ်ဆိုတာကိုပြောချင်လို့ရှစ်什麼什麼的ဒီကြားထဲမှာလာပြီးထည့်ထားတာ。နားပြီနော်။အားလည်းနော်။နောက်ဆုံးတစ်ကြောင်းကတရားဝရှိရှိတာတဲ့။အဲ့တော့ဖုန်းကဘသူကဆက်တာလဲ။ဆိုတော့မိကုံးကမေးချင်တာဖုန်းဆက်လာတဲ့လူကိုအဓိကထားပြီးမေးချင်တာဖြစ်တဲ့အတွက်ကြောင့်ရှိတာဆိုတာလေးကိုရှစ်သဲဆိုတဲ့ကြားထဲမှာလာထည့်လိုက်တာရှိတာတဲ့။ဘသူဆက်တာလဲ။ရမယ်နော်ဒါကရှစ်သဲကိုတုံးရတဲ့ရည်ရွယ်ချက်အဲ့တော့နောင်နေပြုတ်လောက်တဲ့သူတွေကိုပို့ပြီးတော့မှထူးခြားလေးနဲ့တောင်းလို့ဖော်ပြခြင်းတဲ့အခါမျိုးမှာရှစ်သဲဆိုတဲ့ပုံစံကြားထဲမှာနောင်နေကိုလာထည့်ပြီးတော့ပြောတယ်ဖတ်တီနဲ့တွဲပြီးတော့မှာနော်နောက်တစ်ခု foundation ဆိုအဲ့တော့ရှစ်သဲရဲ့ပြောင်းပြန် negative pattern ကရှစ်သဲချန်ပြန်ကြားပို့ရှစ်ရဲ့အရှိမဘာဆိုဒီ put ဆိုတဲ့အငင်းဆက်ကလုံးလေးကိုထည့်ပြလိုက်ရပြီလို့ပြောတာအဲ့တော့ရှစ်什么什么的ဆိုရဒီပတ်တန်ရဲ့ negative pattern ကဘာဖြစ်နေလဲဆိုရင်ဘူးရှစ်什么什么的ပေါ့ရမယ်နော်这个汉字不是大卫写的哦大卫ဆိုတာဒေးဗစ်ရေးထားတာမဟုတ်ဘူးလို့ပြောချင်တာဘူးရှစ်ဆိုပြီးတော့မှရှစ်ရဲ့အရှင်မှာပို့ကိုထည့်လိုက်တာဒါကခုနကရှစ်တဲ့ရဲ့ပြောင်းပြန်နော်အဲ့တော့ဖြင်းကဘူးရှစ်ဝမ်ဖန်းမိုင်တဲ့ပန်းဒီကဘူးရှစ်ဝမ်ဖန်းမိုင်တဲ့ဝမ်ဖန်းဝယ်တာမဟုတ်ဘူးနော်ကဲဝမ်ဖမ်းမဝယ်ဘူးဆိုတာကိုပို့ပြီးသိတာလို့ဝမ်ဖမ်းမိုင်တဝိရှေဒါတွေကိုရှစ်သဲဆိုတဲ့ကြားထဲမှာလာထည့်လိုက်တာနောက်တစ်ခုပြန်ဝဘူးရှစ်ဝကျဲတဲ့ဖုန်းကငါကင်တာမဟုတ်ဘူးဆိုပြီးတော့ငါမကင်တာမဟုတ်ဘူးဆိုတော့မြင်တာတော့အောင်လို့ဘူးရှစ်ဝကျဲတဲ့ဆိုပြီးတော့ရှစ်သဲဆိုပြီးတဲ့ဒီပုံစံလေးကိုတောင်းတာဟာရမယ်နော်ဒါကရှစ်သဲနဲ့ပတ်သက်တဲ့အတော့ပြုပုံလေးနောက်တစ်ခုနောက်တစ်ခုကပြောင်းသားဆီကျန်းအချိန်ကိုဖော်ပြတဲ့စကားလုံးလေးနော်ဒီအော့ကသူ့ရှီအော့ကပြောင်းသားဆီကျန်းဆိုတော့အချိန်ကိုဖော်ပြခြင်းအချိန်ကိုဘယ်လိုဖော်ပြမလဲဆိုလို့ရှိရင်什么什么的时候အဲ့တော့တဲ့时候ဆိုတာချိန်တုန်းကလို့ပြောချင်တာအဲ့တော့သူကဘယ်လိုပုံစံလေးသွားမလဲဆိုရင်ဆူလျန်ဘလက်တဲ့时候ဆူလျန်ဆိုတဲ့နံပါတ်နဲ့ဒီ unit နဲ့နော်အဲ့တနည်းအားဖြင့်နံပါတ်နဲ့ measure watt နဲ့နော်အရှိကဆူလျန်ဆိုတာဆူဆိုတာနံပါတ်ကိုပြောတာလျန်ဆိုတာ measure watt unit ရုပ်ပြစကားလုံးကိုပြောတာရမယ်နော်အင်္ဂနန်းနဲ့ဗာလဲဆိုလို့ရှိရင်ဒီမြို့ပြစကားလုံးနဲ့တွဲပြီးတော့မှတဲရှူဟုတ်ဆိုပြီးတော့မှပျောင်ရှစ်ရှစ်ချမ်းအဲ့လိုရေးပြီးတော့မှအချင်းကိုဖော်ပြရတယ်တဲ့လေလို့အိဇာဘယ်အားဖြင့်နော်
今天早上八点的时候，啊喏，这个哪个的啥级别是不行？八点的时候，喏，八是哪个数字是哪个呢？点是哪个哪一？喏，点是哪个哪一？大家不如点啊，把来是不行，连起是 measure word。然后八点的时候说，都标上来，数量不来，好啦，那时候是第八点的五分钟了。อ่อฉิงกูดิโลพอปะเลย8:00 น.ได้สิหุสรอ7:00 น.ตรงกาหลุပြောจินน่ะอ่อ7:00 น.ตูอ่ะบาดิบาดิเลยสิจีเนียนจาวชั่น8:00 น.ได้สิหุสรอดินี่มะนักคิน7:00 น.ตรงกาหลุပြောจินน่ะวอเมนใจจ้าจนไอ้มาไม่ရှိกูเนาะแล้วก็ต้องมาเลยอะยีไม่จีกูฉิงเนี่ยปะตะบิပြောจินน่ะဖြစ်တဲ့จ้าฉิงเนี่ยปะตะดาลีดิกูไฮไลท์ไปดูย่อจ้าเนาะวอ18ขวบได้สิหุอ่อ18ขวบได้สิหุสรอ18สรอดิกิงกะนันสุจิสรอนัมเบอร์所以说啊，第一代 unit 是的，等于亚品，量词，那么有必要再搞么？而二呢，巴拉邦的是开始帮的，所以说三代呢，品种高了比较简单。比如三代呢，前头呢，我所以讲到三代呢，前头嘛，一个人来到北京，一个人来到北京说，要去北京，我要来，那都比较简单。哪里面呢？一个人来到北京，要去北京，我要来，那都比较简单。下面呢？啊，哪里酷？我十一岁的时候开始踢足球，对吗？六六八包含的呢。而十一岁啊，第一天加个呢，记得设定 number 包呢。然后 number 包数值了标人，嗯，哎，岁个没必要再讲量词，嗯，数了六六八零零。下面呢，大家说行，前五跑标的没呢？前五跑标不对，只能六天加个呢，个呢出来，跟个呢出来，啊，把呀没比六行度也，哎，没必要再讲出来量词把呀。两个呢，大家留心，阿古三段记啊。哪里酷？那时候说，礼拜天的那时候，我好佩服。喏，是个礼拜天的那时候，不对，多么巴适的嘞。动词是说，半年代比较嘛。那时候是表达时间，也表示时间是说，前一个第六年嘞，发表了压力的目标啊。是嘛？白不来，那时候是表嘞，发表了压力的。例如 ，A 三 B 二片，二地方记啊。睡觉的时候 ，A 你的内容啊。A 的卡容啊，就表示睡觉出来个 A 三的 sleep。那我睡觉的时候就见到 A 的卡容啊。我妈妈在做饭，见到没比卡罗，他没钱的。那然后睡觉的 bath form。那然后 Michael 到学校的时候，然后到出来个要的，学校出来个讲，到学校的时候说讲我要的，请侬啊，就表示呐。迈克到学校的时候下雨了，迈克将我要在前头啊，下雨了怎么远呢？然后第三，王老师工作的时候，工作这个漏漏的，然后呢压力不来压力就表给，说白话的你阿妈说，工作的时候说漏漏的，卡容阿就表紧啊，他丈夫开车去医院了，对呀，牛大，对吧？牛大个，干嘛不要嘛？这些我都阿就表了。而政府是啊，没有大力量加入表扬训练，下面呢？好，来是六星的嘛？睡觉到工作哪里要把来属于动词是来 back 里的吧？那哎呦，前一步旁边的你啊嘛，那没有写的，好啦 ，back 呢代表旁边的写的 ，number 呢不能话表的，好啦，都也的 unit 嘛，那没像 word 呢代表旁边的酷写的，那所以你看嘛，前一步代表旁边的风扇的没有呢，代表进入力量一样。ยามนะนะสื่อจารย์เราน่ากูสั่นตัวไปแล้วจีบแล้วนาฬิกาสิ่งจำฟุ้งซื้อสรเชิงโอพอบยาเร่ที่กระยาวิเดตนะนะเชิงโอพอบยาเร่กระยาวิเดตนะอะไรสูรุษิ已经已经我จารย์บลูบาตาเปลี่ยนไปกันเลยสูรุษิเคบีบีลูบาตาเปลี่ยนไปกันเลยแล้วเคบีบีสรเราสั่งเคบีบีลูเปลี่ยนนะเชิงอาพี่จารย์ลงเคบีเอาเปลี่ยนละ已经表示动作完成已经啊，表示说跑不掉吧？哎，把我跑不掉的嘞，所以动作完成，说楼上这里个地面多比，或者你路旁跑不顺，到达某种程度说，先的酷酷要去多比，喏 ，level 的酷酷要去多比，说比较简单。例如 ，example 二品的，喏，第一个把来说就行，王老师已经回家了，然后谁要问个已经回家了，回家说 A 个变呐，回家了说 A 变多比。已经回家了，是 A 边多开 B 路标了，喏，好的酷。我的身体真的，咦，看到过这么一，
Shandy ga jam mai le ya de khanda ko le ya de no yi jin hao lo so kaung ni ba bi kaung da ba bi lo pyo chin na no ha naw de khu ti san tu chong ba long ga so lo shin wa yi jin ti la 10 nian la wa so lo jan daw ga yi jin ti la so kan khe bi bi lo pyo chin na 10 nian lo 10 nit zat dai daw tu 10 nit la daw kan khe lo bi twa bi lo pyo chin na ya de no a lo yi jin ko taw yin khe bi bi so ba ti ya me a lo yi jin ko taw na di အဲကိစ္စရဲ့တခုခုလောက်ဆောင်ချက်တခုခုဟာပြင်းမြောက်တယ်ဆိုတဲ့အတိတ်ပဲလည်းဖြစ်ရင်ဖြစ်မယ်ဒီလိုမှမဟုတ်ရင်ဟလာအနေထားတခုခုအတိုင်းအတာတခုခုရောက်ရှိသွားပြီလို့ရည်ရွယ်ဖို့ပြောဆိုရလည်းဖြစ်ရင်ဖြစ်နော်ဒါကဒီချင်းနဲ့ပတ်သက်တဲ့အတုံးတုံးလေးနော်โอเคနောက်တစ်ခါကျွန်တော်ဆက်ရအောင်နော်လျှံရှိလျှံရှိဆိုတော့ exercise တိအော့နော်ကိရိခောက်ဝင်နှိပ်တော့ဝေးတာဝင်တည်တဲ့မနေ့ကသင်ခဲ့ပြီးသားဒီသင်ခန်းစာတွေရဲ့လာသင်္ကန်းစာတွေကအကြောင်းအရာတွေအရာဒီမှာရှိတဲ့မျိုးခွန်းတွေကိုပြန်ဖြေပါတယ်နော်โอเคကဲအားလုံးမိုက်ခရိုဖုန်းတွေအန်မြူလုပ်ပြီးတော့ပြန်ဖြေမယ်နော်အတူတူဖြေမယ်မနေ့ကဟာတွေပတ်ပြီးတော့ပြန်ဖြေဟာဒီကျက်ပန်ရှူးရှစ်ရွှေရှယ်တဲ့အဲကျက်ပန်ရှူးရှစ်ဟောရှယ်တဲ့ဟောရှယ်တဲ့ဟောအကင်းကြီးခောက်ဝင်နေတော့မိမြလိုက်စောဝေါ်ရှယ်တဲ့တပါရှစ်ဝေါ်ရှယ်တဲ့ကျက်ပန်ရှူးရှစ်ဝေါ်ရှယ်တဲ့ဟောဒီအောင်ဟွတီအောင်ကိုကြည့်အောင်နော်ဒီအောင်ဟာကြောင်ရှန့်တဲ့တန်ဝါရှစ်ရှေးကျဲတဲ့ကြောင်ရှန့်တဲ့တန်ဝါရှစ်အာကျစ်ကျဲတဲ့ဟွကြောင်ရှန့်တဲ့တန်ဝါရှစ်အာကျစ်ကျဲတဲ့အာကျစ်ကျဲတဲ့လဲနော်အဲ့တော့ရှေးဆိုတဲ့နေရာတွေမှာသူမေးတဲ့မေးခွန်းတွေကိုမလုပ်လိုက်ရမယ်နဲ့အစားသိလိုက်ရမယ်နော်ဒီဥစ္စာကဒီမေးတဲ့နေရာမှာအစားသွင်းပြီးတော့ဖြည့်ရုံပဲเนาะ WHO who ဆိုတဲ့ question နဲ့အတူတူပဲအင်္ဂလိပ်စာနဲ့เนาะအာတီဆန်ဟာရှိ什么时候开始踢足球的ဟာရှိဟာရှိ对对ဘာလဲလဲလဲဆိုအဲရှေ့ဟုတ်开始踢足球的ဟာဟာရှိအဲ့တော့什么时候ဆိုတာ什么ကဘာ时候က time what time တော့ဘယ်အချိန်တုန်းကစတာလဲဆိုတော့အချိန်ကိုဖော်ပြတဲ့ဒီနှစ်နည်းရှိလာရှိတော့ခုနကပြောခဲ့တယ်။ဘက်နဲ့ဖော်ပြမလားတော့ဟုတ်လို့ရှိရင်ဟာလား number black measure word နဲ့ there ဆိုဟုတ်နဲ့တွဲပြီးဖော်ပြမလားဒါအောင်မိထားတာလीနော်ဆိုတော့ထားရှိဟာလား she is with the she house ဆိုပြီးတော့ပြောနိုင်မရဘူးလား she is with the she house 開始踢足球的သူက17နှစ်သားတုန်းကစပြီးတော့မှဘလုံးကိုကန်နေဆိုမပြီးတော့ဘူးလားအကြမ်းလို့အချိန်နဲ့ပတ်သက်ပြီးပေါ်ပြတတ်ဖို့ခုနကအချိန်နဲ့ပတ်သက်ပြီးပေါ်ပြတဲ့ပေါ်ပြနည်းနှစ်ခုကိုပြောခဲ့တယ်။ Bad blood tension ဟုတ်နဲ့လည်းပေါ်ပြတယ်။ Number blood measure word blood tension ဟုတ်နဲ့လည်းပေါ်ပြတယ်။ဒါကတော့ကိုကြိုက်တယ်လို့ပေါ်ပြလို့ရတယ်နော်။အဲ့ဒီနည်းလေးရရမယ်နော်။အောင်တိစ်ထားကြိုက်နာရ်ကုန်းကြော့တော့ချန်时间了။ထားကြိုက်一斤年里面多嘞一斤年啊哈他在那儿工作已经两年多了可能然后多长时间的时候请不老家多比这路没了去的多说个地方没工作你还让不好多长时候 how many how long 的你要听 how long 的比如请不老家多比的请你不代表多长时间的时候အချိန်ဘလောက်ကြာသွားပြီလဲဆိုတော့ဘာပြန်လဲထားကြိုက်နှဲ့ကုန်းကြော့ဆိုတော့ तू အဲ့ဒီနေရာမှာကုန်းကြော့အလုံးလောက်တာကတော့အချိန်ဆန်းလောက်အချိန်အားဖြင့်လောက်ကြာနေပြီလဲလို့ပြောချင်တာထားကြိုက်နှဲ့ကုန်းကြော့ရည်ချင်းခဲ့ပြီပါဘီနော် तू ဘယ်နှစ်နှစ်တောင်လောက်လုပ်ပြီးနေပြီလဲလျံလျံတော့လောနှစ်နှစ်ကြော့ကြော့တောင်လောက်ကန်ခဲ့ပြီးနေပြီလို့ပြောချင်တာရပြီနော်ဒီဝကုန်းကြော့ရှိရှေးပန်းထားကျေလျှောက်တဲ့အလုံးကဘသူကသူ့ကိုမိတ်ဆက်ပေးထားတာလဲတဲ့嗯就是谢谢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 谢ပေါ့နော်ဒီအောက်မှာရှိတဲ့မိခွန်တွေကိုလည်းပြန်ဖြေပါပေါ့နော်အနည်းအဖြစ်အပုံတွေကိုကြည့်ပါပြီးလို့ရှိရင်ဒီကွက်လက်ထဲမှာလိုအပ်တာကိုဖြေပြီးပါဒါကိုပြောထားဟုတ်ကဲ့ဖတ်ကြည့်ပါဦးဒီစာကြောင်းလေးပြန်ပါဖြေမယ်ပြောမယ်
我在做饭。我在做饭呢。是马丁的电话。嗯，马丁没来。在做电话。看呢。看饭了吧。接的电话。接。啊，马是马丁接的电话是吧？马丁。封盖那个马丁皮带都比较紧了，那我在做饭呢，我个他们吃你的啊嘞，是马丁接的电话，都没马丁打的电话，你马上接呗，懂的那么你封盖那，那好，那都酷，哎呀，这个工作是晚饭我介绍吃饭。我先吃饭。好的，这个工作室晚饭帮我介绍的。一楼个晚饭啊，在那屋没塞比他人皮的。我想请他吃饭，在那都买屋，他们可以追进来了，晓得吧？嗯，请是那个陪家人，嗯，请他吃饭时候都买屋，他们啥屋陪家人？而想请他吃饭时候都买屋，他们啥屋陪请来都不晓得，陪你都不晓得，嗯。好，哪的库？哪里的库？吉阳，太阳。这本书是我写的，我写的，开始写，已经开始写书。嗯，最后再写后，嗯，开始。啊哈，好了，我是。二十岁的时候开始写的呀呢啊读三的话三的三马中啊萨比罗马一个的皮带路标准啊呢啊的时候啊亲姑婆表的你啊嘛啊带的龙的那段比婆表的你啊姑时候算你把对比嘛亲姑婆表的皮面你呢啊让你嘛二十岁是吧 number black 没事我的啊的时候呀呢好，给老师的估计吧，马屁们嘞。我是六岁开始最开始的，我非常喜欢打篮球的。我非常喜欢打篮球，啊，就那 basketball 个在那屋，伊们单，你们打篮球啥了？下面呢，非常没那个的个，喏，喏，伊们单嘛 ，extremely very， 好，哪里酷？阿丽丽，交给没？哪里阿们丢了？好，哪里？喏，第二，汉字的地方，喏，汉字第二，看说哪里？一定个哪里酷不咯？考来是流行，张思凡个考来。张思凡，嗯哼，一般和思有关系。如果把那把它在这个笼里嘛，对奶奶是不行。如果 six 出来，玻璃里那把它在这个笼里嘛，对奶奶，要不呢？张思凡说，你把把那是不行。那如果思出来把那是不行，玻璃，哎，啥样可以 six？ 玻璃里那把它比较嘛，对奶奶都比较简单，那。呀，喏，给那马队那边的人在那里的讲，那白马队奶奶是不行，给马队奶奶那都接马队奶奶，反正都是接出来的通流表，中国接是流通，那流通的啊，你都没有过来的那边代表嘛哈，啊，过来去的里里面，咱们就把嘞，第去里里面拖上来，一路到上去的，大家们都起码把嘞，那都给呀，别的出来个喉咙啊是不行，咱们就好了。你不来的，去来的，我不愿意来，不愿意来，来上班哪去呢？别的你也嘛嘞，东边嘞，哎，江南还是不行的。那咱们罗定你也嘛，其实嘞，东东门嘞，对呢。下面呢，那个第三公里股，第三分站，喏，那个地嘛，西嘛西的地，定义大理个，巴来是不行。不来呢，不得的，定义大理，罗里买里大个，不比我嘛，对嘞，喏。下面呢？都有客人来买的呀，对吗？巴莱斯路线，张思盘路客人，那张思盘路客人，张他张老师一点点的，一点点，一弄完了，对比他，对比表表表面，盘是吧？巴莱斯路线，旁边是那边有表啊，对吗？
အဲ့တော့ဒီမှာចောင်းစဖန်လေးကိုဘေးမှာပဲရေးတဲ့အတွက်ကြောင့်ဖန်လို့ပါတာနော်သူရဲ့အိဗေကចောင်းစပဲចောင်းစကဘာလဲဆိုလို့ရှိရင်ကြတော့ចောင်းစကပိုးတယ်လို့ခြီးတယ်လို့ဒါတွေကိုပဲပြောတာနော်အတူတူပဲကြမယ်နော်အဲ့တော့ဘေးမှာရေးတဲ့စကလုံးလေးကိုဖန်ဆိုတာဒီပါတာကြမယ်နော်ဒီနောက်တစ်ခုကြည့်အောင်နောက်တစ်ခုကဘာလဲဆိုလို့ရှိရင်ဒီកောင်လေးပေါ့နော်အဲ့ဒီကောင်လေးကိုဘယ်လိုခေါ်လဲဆိုလို့ရှိရင်စုရှင်ဖန်လို့ခေါ်တယ်အဲ့တော့စုဆိုတာဘာလဲဆိုလို့ရှိရင်ကျွန်တော်တို့မတ်တက်ဟလာအပေါ်ကနေဗာတီကယ်တိုင်းအပေါ်ကနေအောက်ကိုဆွဲချတာကိုစုလို့ခေါ်တယ်ဟုတ်တယ်နော်စုလို့ခေါ်တယ်ဒါသင်ခဲ့တယ်နော်ဗာတီကယ်တိုင်းဟလာအပ်တူဘော်ဒွန်သွားတယ်ဒီဆွဲတာတွေကိုစုလို့ခေါ်တယ်ရှင်းဆိုတော့နှလုံးသားသုံးဖို့စိတ်ကိုပြောတာဖြစ်တယ်နော်စုရှင်ဖန်ဖန်ဆိုတာတော့ခုနကရှင်းပြပြီးသားဒီမှာအဲ့စုရှင်ဖန်ကလေးကဘာလဲဆိုလို့ရှိရင်ဖန်ဆိုတာကအမြဲတမ်းဘေးမှာရေးတဲ့အတွက်ကြောင့်လို့ဖန်လို့ခေါ်တာသူ့ကိုနော်ဘေးမှာရေးတဲ့အတွက်ကြောင့်ဖန်လို့ခေါ်တာဒီမှာကြည့်ရမယ်နော်ဒီသင်္ကေတလေးကိုဘေးမှာရေးတယ်အနောက်က example မှာသွားကြည့်လိုက်နော်အခွက်လေးထဲမှာဘေးမှာပဲရေးတဲ့အတွက်ကြောင့်လို့ character ရေးတဲ့ချိန်မှာသူ့ကိုဘေးမှာပဲထားပြီးရေးတဲ့အတွက်ကြောင့်လို့ဖန်လို့ပြောတာဖြစ်တယ်အဲ့တော့ဒီသင်္ကေတလေးကိုခေါ်တဲ့ခေါ်ဝေါ်တော့သိသွားပြီဒီသင်္ကေတလေးဘယ်လိုခေါ်လဲဆိုရှင်စုရှင်ဖန်လို့ခေါ်တယ် Ivan Hall Rain the Shin Li ကို关系လူရဲ့စိတ်တော့မဟုတ်ပိုင်းဆိုင်ရာနဲ့ပတ်သက်တဲ့ဇာတ်ကလုံးတွေမှာဒီစုရှင်ဖန်လေးကိုကျွန်တော်တို့သုံးတယ်လို့ပြောထားတာနော်အဲ့တော့ man အလုံးရှုပ်တယ်လို့ပြောချင်တာနော်နောက်တစ်ခု quite မြန်တယ်ဟလားဒီမှာအဲ့တော့ဒီအလုံးရှုပ်တယ်ဆိုတဲ့နေရာမှာဘာဖြစ်လို့ဒီဟလားစိတ်နဲ့ပတ်သက်တာလဲဆိုလို့ရှိရင်အလုံးရှုပ်ရင်စိတ်ပါအငြိမ်မနေတော့ဘူးစိတ်နဲ့အလုံးနဲ့အလုံးရှုပ်တာနဲ့ဆက်ဆံမှုရှိတယ်ဒီတဘောကိုပြောချင်တာနော်အလုံးရှုပ်တာနဲ့စိတ်ကလောတယ်မြန်မြန်ပြီးချင်တယ်ဟလားအဲစိတ်ကအတွက်သူဒီအလုံးပေါ်မှာအာယုံဆိုင်ရတဲ့ဒါမျိုးတွေကြောင့်မလို့အလုံးရှုပ်တဲ့အခါမှာစိတ်မဖြစ်မနေစိတ်ပါလက်ပါလောက်ရတယ်ဒီအောင်ပြောတာနောက်တစ်ခုအဲခွိုက်မြန်တယ်မြန်တယ်ဆိုတာကဟလားမြန်ချင်းလာကျွန်တော်တို့ဘာဖြစ်လာလဲဆိုစိတ်သုံးဖို့ရင်ကိုယ့်ရဲ့နှလုံးကဘာဖြစ်လာလဲဆိုပို့ပြီးတော့ခုံလာတယ်အဲကြောင့်မလို့ဒီမြန်တဲ့ quiz first ready ဇက်ကလုံးမှာလည်းပဲကျွန်တော်တို့နှလုံးနဲ့တိုက်ရိုက်ဆက်ဆက်နေနော်အဲ့တော့ရှင်းဆိုတာဒီနှလုံးတစ်ခုတည်းစိတ်တစ်ခုတည်းမဟုတ်ဘူးနော်စိတ်ကောနှလုံးကောနှစ်ခုတစ်လုံးနဲ့ဆက်ဆိုင်အဲ့တော့ heart လည်းဖြစ်ရင်ဖြစ်မယ် mind လည်းဖြစ်ရင်ဖြစ်မယ်ပေါ့နော်အဲ့တော့ဒီသင်္ကေတလေးကိုဘယ်လိုခေါ်လဲဆိုလို့ရှိရင်ကြောင်စဖန်လို့ခေါ်တယ်ဒီသင်္ကြန်လေးကိုဘယ်လိုခေါ်လဲဆိုလို့ရှိရင်စုရှင်ဖန်လို့ခေါ်တယ်နော်အပွားကောင်လေးကပိုးတယ်ဒီနဲ့ပတ်သက်တဲ့ဇာတ်ကလုံးတွေမှာသုံးတယ်အပွားကောင်လေးကစိတ်နဲ့ပတ်သက်တဲ့နှလုံးသားနဲ့ပတ်သက်တဲ့ဇာတ်ကလုံးတွေမှာသုံးတယ်ဒါမယ်နော်ဒါဆိုလို့ရှိရင်ကျွန်တော်တို့အောက်ဘက်ကိုဆက်သွားကြည့်ရအောင်မရှိတော့ဘူးလေခင်ဗျာနော်အဲ့တော့ဒီမှာကဘာလဲဆိုလို့ရှိရင်အဲ့တော့ရွှေရုံဆိုတာအတုံးချတာပေါ့နော်ဒါတွေကခုနကမေခွန်းတွေမှာလည်းပြောပြီးသားအဲ့တော့မေခွန်းတွေပေါ့နော်လျာရင်ကြီးကျူနှစ်ယောက်ကိုအခုတခုပဲပါတယ်တွေ့ထုံးရွှယ်ကြောကျင်ရှန့်တဲ့တုံးရှိကြည့်ရှင်ကြည့်ဝင့်ဆိုတော့ចောင်းသားရဲ့ဇပွဲပေါ်မှာရှိတဲ့ပစ္စည်းတွေနဲ့ပတ်သက်ပြီးလေးခိုင်းတာနော်ကျဲကဘီရှင်နီးမှန်တယ်မာဒီပစ္စည်းကဒီဘောပင်ကမင်းဝင်ထားတာလားတဲ့ဒါတွေကသိပြီးသားတွေပါနော်ဘူးရှင်မဟုတ်ပါဘူးတဲ့ရှစ်ဝမမမိုင်းတဲ့ဆိုတော့ကျွန်တော်မိမိဝယ်ပြီးတာကျဲကဟန်ကျူရှင်နီးရှင်တယ်မာဒီဒီဥစ္စာကလုံးတွေကမင်းရေးထားတာလားတဲ့တွေ့ဟုတ်တယ်ရှင်ဝေါ်ရှယ်တဲ့ကျွန်တော်ရေးထားတာပါတဲ့နော်ဒါမျိုးတွေဆိုတော့အဲ့ဒါမျိုးတွေများများလေ့ကျင့်မယ်ကိုယ့်ရှိတဲ့ပစ္စည်းလေးတွေပေါ့နော်ကိုယ့်ဟာကိုယ်တယောက်ခဲလဲအိမ်မှာလည်းလေ့ကျင့်မယ်ဘလူးဝယ်ပေးထားတာလည်းအဲဘလူးဝယ်ပေးထားတာဖြစ်တယ်ပေါ့နော်မိကုန်းနဲ့ကိုယ့်ကိုမေးမယ်ဖြေမယ်ရမယ်နော်နောက်တစ်ခုတယောက်ကရှောက်ကျူဟော်တော့ဆိုတာဂရုလိုက်လောက်ရတဲ့ activity လေးစစ်အာစမ်းစစ်ရန်ရေးကျူဆိုတာ3-4ယောက်ကိုတအုပ်စုဖွဲ့မယ်သူတားကြီးဂျန်ရှဲရောဝမ်ဝေးလက်ချောက်ဖြန့်ဆိုတော့ဟလားကဲဒီဒီဘက်ဒေးပါတီဒီလိုမျိုးကတ်လေးတစ်ခုပေးမယ်ပေါ့နော်3-4ယောက်တောင်းစုပုံမှာလဲပြီးလို့ရှင်ကင်းကြီးထူဖြန်းဆက်တဲ့ရှင်ရှင်ဒီထဲမှာဓာတ်ပုံတွေမှာပါတဲ့အချက်လက်တွေရရှော့ရှော့ပြောကြည့်ကြည့်ပါတဲ့ကျက်ကရှင်ရောဝမ်ဝိရှိကျမောကြံပိတ်တယ်ဒီမွေးနေ့ကိုကျင်းပဖို့အတွက်ဘယ်လိုမျိုးတွေပြင်ဆင်ထားရလဲဆိုတာမျိုးကိုပြောခိုင်းတာတဲ့ဒီပြောကြည့်ပါအောင်နောက်ဓာတ်ပုံတွေမှာပါတယ်တွေ့တယ်နောက်ကသူဒီမှာအကြံမင်းကပြောပြထားတယ်နော်ကျက်ကထိုင်းရှိရှေကြော့တယ်ဒီအရာကဘယ်သူလောက်ထားတာလို့ねရှင်မမကြော့တယ်မိမိချက်ထားတာတဲ့ဟနာရှင်းတော့ရှင်နီမတဲ့မဒီအန်ဒီကမင်းဝင်ထားတာလားတဲ့ဘူးရှင်းဝမိုင်တဲ့ကျွန်တော်ဝင်တာမဟုတ်ဘူးတဲ့အခုမေးလို့ရတာတွေအများကြီးပဲဒီနော်ဒီမှာကြံရှင်းတေးတာဒီပင်ကန်ဘစ်စကတ်နောက်တစ်ခုဒီမှာတန်ကောင်ဂိမ်းမုတ်နော်အများကြီးပဲဒီနော်ဒီမှာရင်လျောက်အချိုးကြီးဒါမျိုးတွေပေါ့ဟလားတန်ကောင်ကဒီမှာနော်ဂိမ်းမုတ်အာဒါလေးတွေပေါ့နော်အာဒါဆိုလို့ရှိရင်ကျွန်တော်တို့ဒီရပြီးပြီဆိုတော့ကျွန်တော်ဘာသားမလဲဆိုရင်လျှက်ရှီလျှက်ရှီစာဝက်ဘုတ်ပေါ့နော်ဝက်ဘုတ်ကိုပါရအောင်ဝက်ဘုတ်ယူထားမယ်နော်ဝက်ဘုတ်ရှိတဲ့ကြောင်းသားတွေဝက်ဘုတ်ယူထားမယ်
โอเค30နဲ့မှာ4ရပြီနော်အဲ့ဒါဆိုကျွန်တော်တို့စပြီးဖတ်ရအောင်ဆမျက်နာ30ကိုကြည့်မယ်နော်အဲ့တော့တီးဘူဖန်ရွဲ့သူနော်ရွဲ့သူဟာလားအော်ရွဲ့သူဆိုတာက reading ဘိုင်းကိုပြောတာနော် reading ဘိုင်းကိုပဲကျွန်တော်လည်းအတူတူလုပ်မယ် listening ကတော့ဟိုကူအခွေကိုနားထောင်ပြီးတော့ကိုကူအိမ်မှာတရားဖြစ်လေ့ကျင့်ပြရအောင်နော်အဲ့တော့ရွဲ့သူကဘယ်လောက်လဲဆိုလို့ရှိရင်တီရှီလျိုတာအော်ရှီတီမိခွန်းနံပါတ်16ကနေ20အထိပါတဲ့ခန့်ထူဖြန့်ဆိုတော့ပုံကိုကြည့်ပါရွှန်ကျဲဆိုတော့ရွေးချယ်ပါရွေကြည့်ကြည့်နှိမ့်ရုံဆိုတော့ကြည့်ကြည့်နှိမ့်ရုံဆိုတော့ဝကြရမှာပေးထားတဲ့အကြောင်းအရာတွေနဲ့ရည်ကျစ်တဲ့ထူပြန့်ဆိုတော့ live ဖတ်ကြည့်တဲ့ပုံကိုယူခိုင်းတာအဲ့တော့ဒီ example ကတော့မဖတ်တော့ဘူးအဲ့တော့ဒီပုံဒီကတော့ယူချက်ပြီးသားဖြစ်တယ်ပေါ့နော်ပုံဒီကယူပြီးသားဆိုတော့ဒီနဲ့ပတ်သက်ပြီးကျွန်တော်တို့ယူစရာမလိုတော့ဘူးပေါ့စဉ်းစားစရာမလိုတော့ဘူးနော်အဲ့တော့ကျွန်တော်တို့ဘယ်ကနေစပတ်မလဲဆို16ကနေစပတ်မယ်ဖုန်းနဲ့လူတွေက screen လို့ဆွဲပြီးတော့ကြည့်နော်ကျွန်တော်ပုံရောစာရောမြင်အောင်လုပ်ပေးရတာမဟုတ်ဘူးဒီလိုလေးပဲအဆင်ပြေမယ်ဟာတိရှင်လျို့ဖတ်ကြည့်ပါအောင်ထမူဟာလားလူချင်းမီတွန်းလို့လူချင်းမီတွန်းလို့ပြောတာထမ်းမူဆိုတာတွန်းကိုပြောတာနော်အင်္ဂလိပ်နာမည်တွန်းကိုပြောတာလူချင်းမီတွန်းကကျန်ရှာဝါမန်ရန်ရှစ်တဲ့ဆိုတော့ကျွန်တော်တို့ကိုယင်းနီကောင်လို့မိတ်ဆက်ပေးထားတာပြောတာဒီပြေကြဘာရေးမလဲအာအေးကိုရေးမယ်ရပြီနော်ဟောနောက်တစ်ခုတူရှီချီသောက်ပါရပါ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 
好的，昨天是我的生日，这是我丈夫送给我的。好了，丈夫说牛大，那领养丈夫就让你的。好，那是不是下面呢？然后，还有没嘞？诶，好啦，生日，昨天是我的生日，这是好啦，送给我的时候，比不拉皮的，比拉皮的都比较简单。好，那诶，然后第十九，十九。 晚饭是李小姐帮我做的。你要咋个？李小姐干的比较忙，好啦，今朝我过年比较吃大皮带，等我今朝过年比较吃大皮带，说白一点嘞，哎，哦，下面呢，然后A来B多少B，F来B多少B。 好，那从这哭。江山飞车马，万山不能回家。嗯，江山山飞车马，万山不能回家。哎，没嘞？别，还差不了，对吧？比别见到哪里呢？江山飞车，如今没见啊，飞车马，你们家嘛老苗的，万山不能回家了，说伢爱我，不别见到哪里呢？比别见到哪里呢？ 好，好，然后那多呢？如果把那车留下来，是不是？啊，那落地，Windows键呢？换那里，把嘞，哎，D+呢？+呢？呢？都留下来呢？没呀，对吧？喏，你把那地方呀，都没有，就那车留下来。Windows键呢？呀啦？呀呀呀！嗯，Windows键呢？这边嘛，mouse呢？可是啊，留下来呢？估计你那边不嘛不需要。 多来一面，包多一点，包多二个，两个多。OK，那时候包多一点，二个怎么样？OK，哪个够几啊？喏，哪个够个八度？喏。
ဘတူကဘာလဲဆိုလို့ရှင်တိအရှိတာအရှိဝူတီတဲ့နော်22တိကနေ25တိပါတဲ့မိဘနံပါတ်ကဟုတ်ပြီနော်သူကဘာလို့ရမှာလဲဆိုလို့ရှင်ရွှန်ကျဲတဲ့ရွေးချယ်ပါဟောရှစ်တဲ့ချီပြီးတော့တင့်တော်တဲ့ဇက်ကလုံးကိုရွေးချယ်ပြီးတော့မှထန်ခုံဝက်လက်ဖြီးပါတဲ့နော်အဲ့တော့ A B C D E F ဆိုပြီးပါပြီးထားတယ်အဲ့တော့ဒါပေမဲ့ဘာရွေးပြီးသားလဲဆိုရင်อีอาร์ example มายืนทาบิตาဆိုတော့ e ကိုမစဉ်းစားတော့ဘူး example နဲ့ပတ်သက်နေလို့ဟာအဲ့ဆိုရင်အရှိညီမတူရှာ21ကနေစပြီးတော့ဖတ်ရအောင်เนาะဟောရှေဒီဘူဟောင်းဘူဟောင်းဘူနန်ချီရွှေရှောင်းရွှေရှောင်းဒီโอเควันလောက်ရှင်တာကဲပြန်ပါပါအဟမ်းဘာထည့်မလဲအဟမ်းနီနာမှာဗာထဲမလဲပြေရှူဟာပန်းပန်းအဟမ်းပန်းရမယ်နော်ပန်းနီပန်းဝဒီဝမ်းလောက်ရှိတာတရားဝပါဆိုမင်းငါကိုဟာလာပူညီပြီးတော့မှဝမ်းလောက်စစ်စီကိုဖုံးဆက်ပြီးသားမှာလို့ပြောတာဖုံးဆက်ကြောင်ကြပြီးသားမှာလို့ပြောတာအဲ့တော့ဘီဟာအရှင်အ22ညစ်ဒီချင你想豆给他给他什么对给他什么给呢给给吗呢给给啥杜妈对怎么杜妈姑呢好啦你想送给他什么杜妈姑没把背景来录多少啊第二十三那现在到这本书非常好，我们都看了，都看了，也看看吧。啊，这本书非常好，你啥话？一样高那边，我们都看了，你也看看吧，你那边几几吧？好了，你那边拍几吧啦？好了，就说非常，就说八位没得，第啊二十四，那三点零，哎呀。医生说你的病已经好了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 。နော်明天开始不吃这个药了明天ငါစပြီးတော့မာဒီစေးကိုစားဖို့မလိုတော့ဘူးလို့ပြောတာ။ဟောဒါကြောင့်မလို့ယီချင်းဆိုတော့ဖြေက F ပေါ့။ဒါမျိုးနော်။ဟောအရှူ25ဖတ်ပါဟုတ်။လေရက်ရှိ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 လေရမယ်နော်နေရန်ရှိလီရှန်ရှင်မနေဘူးနေပန်းအာနေဘူးနေကေဝါကျဲရှာဥရှာမင်းအဲလူကြီးမင်းလီကိုတိသူကြွိုင်းပါလားတဲ့အဲငါကိုမိတ်ဆက်ပြီးလို့ရနိုင်မလားပေါ့နေဘူးနန်ဆိုတော့ရမယ်နော်ဒါကြောင့်မလို့အဖြေက A ဟောဒါဆိုရင်ကျွန်တော်အနောက်ဘက်ဆက်ပြောပြရအောင်ဟောဒီဆမ်ပူဖန်ဘက်တရီဘက်တရီကဘာလဲဆိုရင်တိ26တောက်30တီလာမိခုနံပါတ်26ကနေ30တီပါတဲ့ဘာလို့ခိုင်းတာလဲဆိုတော့ဟန်တန်ကျော်အစစ်ဝေဖန်ဆုံးဖြတ်ပါတဲ့ရှာလျက်ကြည့်ကြည့်တဲ့ yes စစ်ဖို့တင်ထွက်တယ်အောက်မှာပြီးထားတယ်တဲ့ဘာလဲဆိုလို့ရှင် yes စစ်တဲ့ဟုတ်နော်ရှာလျက်ကြည့်ကြည့်ဆိုတော့အောက်မှာပြီးထားတဲ့ဝါကြရရဲ့အဓိပ္ပာယ်တွေအရဆိုရှင် shift ဖို့တင်ထွက်တယ်ဆိုတော့မှန်လားမမှန်ဘူးလားဆိုတာကိုဝေဖန်ဆုံးဖြတ်ပြီးပါတဲ့ဟလားဒါကမတိသေးတဲ့လူတွေတက်ကျွန်တော်တစ်ခါပြန်ပြီးပြောပြီးမယ်နော်အဲ့တော့သူကဘာလဲဆိုလို့ရှင်ဒီမှာ li do example လေးပြီးထားတယ်ဟုတ်နော်ဒီမှာ example လေး我家里的家没他人现在是11点30分他们已经有了20分钟了所以说我们比他比他 example 呢啊哭个啊塞的哪一哭吧比他们已经有了20分钟了说如果也顾你了明天的塞到心里的给你了而你们 study 那里的家伙他比他的他们11点10分开始游泳如果个啊塞的哪一塞没给你个啥里面也顾你的啊哭个不老的所以我们就说了个အခုက7နာရီခွဲနေပြီလို့ပြောနေတာ7点30分7နာရီမိနစ်30ရှိနေပြီလို့ပြောတာအဲ့တော့ကြောက်ထက်ပြောထားသေးတာသူတို့ကရေကူးနေတာမိနစ်30ရှိသွားပြီလို့ပြောတာအောက်မှာတကြာမိတာကသူတို့က7နာရီ30မိနစ်ကရေစကူးတာဆိုတော့မှန်လားမှားလားမှန်တယ်ဟမ်မှန်တယ်ဒါကြောင့်မလို့အဖြေရပါဖြစ်နေတယ်ဒီမှာတွေးဆိုပြီးပြီးထားတယ်
နော်ခဏတော့ example တစ်ခုဒီမှာကြည့်ရအောင်ဘောဝိထောက်ဟူကျွန်တော်ကကရတဲ့တန့်ဒါပေမဲ့လို့တဲ့ချောက်တယ်ပုကြမောရန်ကရာကတိတ်တော့မကောင်းဘူးလို့ပြောတာပုကြမောရန်ဆိုတာသူ့လိုကိုလိုပဲလို့ပြောတာတနည်းအားဖြင့်နော်ထူချားပြီးကောင်းတာမရှိဘူးဒါကြောင့်မလို့ပုကြမောရန်ဟာအဲ့တော့ဒီမှာစနားလေးနဲ့ပါပြထားလဲဘောချောက်တယ်ဖေးချံအောင်ငါကရာကကျွန်တော်ကရာကအရန်ကောင်းတယ်လို့ပြောတာဆိုတော့ဖြေမှန်လားမလားမားတယ်မားတယ်လေဖေးချံအောင်ဒီမားသွားပြီနော်အရန်အလို့အင်မတန်မှကောင်းတယ်လို့ပြောတာဖြစ်တယ်ဒါမှမဟုတ်အရန်မားအဲ့တော့ဒီလိုပုံစံလေးဖန်ဆန်းလုပ်ပြရအောင်နော်ဒီလိုပုံစံလေးဝေဖန်ဆုံးဖြတ်ပြရမယ်ပြီးထားတဲ့စာကြောင်းနဲ့စတာပြပြီးပြီးထားတဲ့စာကြောင်းတွေကခိုက်လာမခိုက်ဘူးလားပေါ့နော်အဲ့တော့26ကိုကြည့်ရအောင်26ကိုခိုက်ရအောင်ပါတယ်လေမမတော့မမကျော်ဝမ်းဖန်လာဝမ်းဖန်လာဝမ်းရှာဝမ်းဝိတာချင်းချင်းပါပါမမတော့ဝမ်းဖန်လာဝမ်းရှာဝမ်းဝိတာချင်းချင်းပါဟောဗာပြီးထားတယ်နော်ဖြေရทามาวาชาปูชุชุชิฟานชิฟานอ่ะแล้วตุ่ยไฮซิช่อมันลามาล่ะช่อช่อทามาวาชาปูชุชุชุชิฟานชิฟานอ่ะแล้วตุ่ยไฮซิช่อมันลามาล่ะ对啊买啊买米诶对还是错我对还是错对错啊不骂不骂没样子啊不骂是的对不对啊对还是错他们我是不去去去去啊来米用看对还是错对啊现在说对还是错错错为什么错为什么对把路满了来把路满了来。这样然后来。把它把它变这样把它变这样。好妈妈咪咪卡说路行做晚饭咯说你哪里欠你一路表情呢晚上你家路行我们这种路里啊说路行回家吃饭吧 ,ABM 一路他们撒家呀路表态呢。好啦回家吃饭。说你妈咪卡说他们路里啊说路行呢晚上你妈的。ပူချူချီတော့အပြင်ကိုထွက်ပြီးတော့မှာတဲ့ဟလာချစ်ဖန်ဆိုတော့ထမင်းစားတာမျိုးပူဆိုတော့မလုပ်တော့ဘူးပြောချင်တာနော်အဲ့တော့ချူချီချစ်ဖန်ဆိုတော့အပြင်ထွက်ပြီးထမင်းစားတာပူချူချီချစ်ဖန်ဆိုတော့အပြင်ထွက်ပြီးတော့မှာထမင်းမစားတော့ဘူးဆိုတော့မှန်လားမလားမှန်တယ်မှန်တယ်အာတွေ့နော်အချိန်မှငါတွေ့ဟာ27 29ဖတ်ပါအောင်小小五我是你的师傅有一个电话我们接我们接我不知道我不知道电话是谁打的对还是错对是对对对对买米买米我妈睡着了。下午我睡觉的时候有一个电话我没接我不知道电话是谁打的。我们赶来的我们弟来的。对他已经睡着了不是吗就 A 点那边你们都在那儿说不是漏地方。嗯哎呦答案是对的哦答案是对的。ပြာမှန်နော်မှန်တယ်နော်ဟွရှာဝညနေပိုင်းမှာတော့မဟုတ်ညပိုင်းမှာဟလာဝါဆွေးကြောက်တဲ့ဆီဟိုယူကောတရားဝသူဖုန်းဆက်နေတော့မှာယူကောတရားဝဆိုတော့ဖုန်းတစ်ခုလာတယ်ဝမင်းကျဲဆိုတော့ကျွန်တော်ကမကင်လိုက်ရဘူးနော်ဝဖူးချစ်တာတရားဝရွှေရွှေတာတယ်တယ်လီဖုန်းကဘယ်သူဆက်တယ်ဆိုတော့ကျွန်တော်မသိဘူးတော့ကင်တော့မကင်ဘူးအိတ်တော့အိတ်နေပြီလေဘယ်လိုလုပ်ကြည့်ဟလာဟာ28ညမတူရှာ明天是明天是你的生日明天我上课不工作。他明天晚上有时间。时间。啊，对还是错？错。错。明天是错。时间。明天是你的生日，明天晚上我不工作。嗯。他明天晚上没有时间。错。错。没有啊。时间啊，把它没有啊。J， 哦，
哦，像什么像？你家发了啦？他明天晚上没有时间，都麻了嘛？那骗人嘛？情绪起伏的，好啦。好，老大嘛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 ，那还说妈的臭屁啊，那二十九，爸爸。十五。你问一下，你问一下，什么时候去踢足球？爸爸要踢，爸爸要踢，爸爸要踢足球。嗯哼，对，还是臭。什么时候去？什么时候？爸爸要踢球球说，要说，对，对还是错？给了皮亚的那绿皮没？那皮亚的那绿皮没？错，对还是错？啊，一个学生说错，一个学生说对，好，一个同学说对，一个同学说错，对，是我好的，对还是错？明明快点快点，过来拿个肉没？那我联系你，错错。爸爸要踢足球，你问一下明梅弟吧。爸爸什么时候去踢足球？皮皮婆白天把龙抓干嘛来着？皮皮又没来吧？说阿嘎皮嘎，爸爸要踢足球，皮皮把龙干到没了就让，那嘛啦？对，没，对，皮也蛮蛮的喏。爸爸要踢足球，皮皮把龙干到没的，啊，对吧？白天抓干嘛路上没来说，皮也蛮的的。嗯，好，三十，爸爸哦。山姆，我给你介绍一下，这是我的大学同学谢丽。谢丽啊，谢丽，谢丽干哪边的？同学的邂逅，我和谢丽是学的，邂逅认识的。大学对，邂逅认识的。大邂逅认识的。对还是错？对对。啊，就是一个同学说对，其他学生呢？对还是错？慢啦慢啦，明天再去吧。对，对，好的，慢点啊。然后山姆，山姆说山南边考察不好的山姆，好了，我给你介绍一下，真的啊，看见我没事别没，这是我的大学同学谢丽，大哥真的也大古龙啊，担保谢丽吧的，他说。我和谢丽是，就那那谢丽个是，记得大学的时候在郑州讲中啊，认识的说印尼个人，就那就那讲曼德里，啊，所以说对的一个，啊，那如果第四部分，好啦，第四部分啊，马来西亚行，第三十到三十五，三十一到三十五题，啊，都在俺个，都在这个里，都在俺个题的，选择合适的问题。啊 ，sorry， 选择合适的问答说，慢个呢，屁股有尾巴的就是那个，喏，对，哎呦，报个 ，A B C D 啊，背他嘞，阿妈懂得的干的，懂得阿弟背他嘞，喏，哎呦，就喏，你那里屁股里个聪明进来。印度机呢 ，plus minus 呢，那比较记录呀，喏。谢谢你那么明白稍微的多少稍微的几年过。嗯好。给他说路线给。都给你们 A 三 B 二 B 他 B 他 E 的 U 他 B 他。除了这种路线把路线买出 ,E 五现在是不是不他说东西的股票没我要说的他说今天不能去学校了。嗯晚饭打的。他说今天不能去学校了，就把那对比不来。把那对比不来。你昨天晚上的电话是谁打的？那个朋友不都该是打的，是不？好了，你们个把嘞，李博，你看没呢？好，拿着裤。三十哦，冬天的你拍呀。谢谢我是大学的时候开始学的，就是这马来这种啊，这个都叫马萨里比较顶的了，记得是吧？把那边不来，嗯，把那边不来，就到哪了？
你的汉字非常漂亮，你明天留着龙你个原来的别的表达的别的都讲了，谢谢好啦，你就是马来是不是表达的好啦，就能够讲到的话差别的有啦，好啦，好，三十三都能够发表，是不是变了？你问一下医生吧，变啥偏了啦？你不讲呢？二八的对不对？二八，啊，这几天我不想吃饭，觉得很累。这几天说你，几天说你零啊超越嘛，哭得老麻不？喏，这几天哭得老麻，我不想吃饭，知道他没么啥进步，觉得很累说。哎呀，你买点六块三的呀嘞，是不？是不是变了？怎么着嘛？那下午端米饭说你就来嘛不？啊？好，拿着哭。三十四，冬天的李培阳。二零一一年吧，已经两年了。好，二零一一年吧，已经两年了，这本书是你什么时候写的？这边青龙啊，一点零都没看啊。那家伙都把你对不对？一年。一年对没？懒得唱这个啥一样吧，那你良心你比你比上了呀，你好，三十五冬天的话快几把哦。我们也很高兴我们也很高兴生日快乐。好，给二八的对不对？我们也很高兴生日快乐说。今天我非常高兴你们。好，今天对不对？今天我非常高兴今天我来 MDM 玩的人。你们多吃点，比如来面面都上家吧，你不要看了，下面呢，大家不如第一点对面，好，下面呢，大家说路线 ，OK， 今天路二十一，然后再多加八日新兵呢，啊 ，pronunciation 呢，好了，大家要把这个理解没？那哪里的皮没？啊，你拿出的库贝见到的给皮包，有，对 ，two， 我们哪里呢？啊，篮球 B， 啊，电话 B， 我讲某个里面的龙比他嘞，里龙比他嘞，阿妈讲凤梨里龙比他嘞，哪里个白龙看哪路？先看哪，下面呢？哎，罗尼玛，篮球，篮球抓把嘞。D 啊，篮球啊 ，D， 喏，篮球啊 ，basketball， 好，足球 ，B， 啊 ，B， 足球啊 ，football， 好啦，好，哪个酷？乒乓球，啊，乒乓球啊 ，A， 没嘛不老好嘞，喏，网球，网球啊，把嘞 ，C，C， 对，网球啊 ，tennis， 喏 ，tennis ball 龙对啦。好，大家注意一下，喏。OK， 大家这里啊，罗，你进来的嘛？啊，第 ，Facebook 的嘛，来巴比达说，大家来听比达哈。那首先，咱们如果今天提到个页面，那篇嘛，应该咱们下面，喏，那我们来啥了吧？咱们这些是的嘞？记着，喏，好，那我们明天见，那就是明天你们就见面，喏。明天见了，再见了，好。